နံပါတ်1ကတော့ကာမဒုက္ခလိကနိယောကအင်းဆုံးဖြစ်တယ်။နံပါတ်2ကအတ္တကိလမထနိယောကအင်းဆုံးဖြစ်တယ်။ကာမဒုက္ခလိကနိယောကဆိုတာကကာမဂုဏ်ချမ်းသာခြင်းမှန်ကြီးကပြတာတဲ့စိတ်ဓာတ်ဖြင့်ကိုယ်လုံးကွယ်ဟာနဲ့နိဗ္ဗာန်ရောက်ကြုံချင်းတဲ့ကုမဟုတ်ဘူးဆိုတာမြတ်စွာဘုရားကိုယ်တော်တိုင်သိကြပါတယ်။သိကြတာကသဗ္ဗညုတဉာဏ်တော်မြတ်ရရှိပြီးလို့သိတာလဲအကြောင်းတစ်ခုအလောင်းတော်ဘောကကြည့်ခဲ့မယ်ဆိုရင်သဒ္ဒနဇ္ဇကိုဉ္စအယောအတိဒီကာမဂုဏ်ချမ်းသာတွေကိုတဝါကြီးခံစားခဲ့တဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ဒီကာမဂုဏ်ချမ်းသာဒုက္ခဖြစ်မတရားညိဋ္ဌိပန်တရားဒီကိုရှာဖွေမယ်ဆိုလို့ရှိရင်တော့ဘယ်လိုမှမရနိုင်ဘူးဆိုတာအလောင်းတော်ဘောကမိမိကြည့်ခဲ့တာကိုလှမ်းပြောကြည့်လိုက်တော့တည်ကြီးတကားဒုက္ခရစရိယာဆိုလို့ရှိရင်လည်းဘုန်းကြီးတို့နောက်ဆုံးတစ်ပြေးပြေးအစာအာဟာရဖြတ်လိုက်တာပဲလက်ခုတလက်ခုလို့ပဲပြည်စားရင်ပဲမြုပ်ရင်လေးတလက်ခုလို့ပဲတောက်တယ်ဆန္ဒစီလို့ပဲစားတယ်ပဲစီလို့ပဲစားတယ်သတ်သိတဲ့ပြည်ပြေးအစာအာဟာရကိုပြတ်ပြည့်ပြစ်လိုက်တဲ့နောက်ဆုံးမြတ်စွာဘုရားမျိုးလုံးတော်ဆိုလို့ကျအလွန်တည်းဆိုင်ကြီးတဲ့ရေတွင်းကရေကိုလှမ်းကြည့်လိုက်ဒီလိုမျိုးလုံးအစုံကမြေတွင်းနဲ့ပါဝင်နေတယ်ယဘကိုစမ်းကြည့်လိုက်လို့ရှင်ကျောကိုသွားတွေ့တယ်ကျောကိုစမ်းကြည့်လိုက်ယဘကိုသွားတယ်ပိန်ကတ်ပါလက်နဲ့ခန္ဓာကိုယ်ကိုပုတ်တာကြည့်လိုက်မယ်ဆိုလို့ရှင်ခန္ဓာကိုယ်မှာရှိတဲ့အမွေးတွေကအကုန်လုံးကျွတ်ကျသွားတယ်ယဘဆိုရိုးတွေကိုကြည့်လိုက်မယ်ဆိုလို့ရှင်ကလည်းအုပ်ခြေတော်ကြီးလို့အကုန်လုံးရိုးတွေကဘောထွက်တယ်တခါတည်းထားပြီးလမ်းကြောက်လိုက်မယ်ဆိုလို့ရှင်ထိုးလေသွားတယ်တခါတလေမြင့်မြော်ပြီးလဲသွားတယ်။အကျိုးနိုင်ကြီးကသိညီလို့တောင်းတော့အချိန်ခင်ရတယ်။ခင်တဲ့အတွက်ကြောင့်သုဒ္ဓရဏမင်းကြီးကိုသွားပြီးအကြောင်းကြားတယ်။ငါသာဘုရားမပြစ်ဖဲနဲ့ဘယ်တော့မှမသိဘူးလို့သုဒ္ဓရဏမင်းကြီးဘက်ကလည်းယုံကြည်ခဲ့ကြည့်တယ်။ဘာကြောင့်လဲ။ကာလနေဝိရယတေကြီးအပေါ်မှာသူကအပြစ်အဝယုံကြည်လျက်ရှိပါတယ်။ကာလနေဝိရယတေကြီးရဲ့ပြောချက်ချက်တွေဒီဘယ်တော့မှမလွဲထွက်နိုင်ဘူးဆိုတဲ့ယုံကြည်ချက်ကလည်းရှိတာတကြောင်အဋ္ဌပါရမီကံတို့ရဲ့လုံးစုံမှုကလည်းအကြောင်းတရားဖြစ်ပါတယ်။အဲဒါကြောင့်ငါသားဟာဘယ်တော့မှမသိဘူး၊နိုင်ငံကဘယ်လိုဝင်လာပြောတော်လဲငါသားမသိနိုင်ဘူးလို့သူကဒီလိုပဲယုံကြည်ထားတယ်။မေရောဖြစ်ခဲ့မှုတဲ့သံတို့တိတ္တနာသားကလည်းအာဝိဇ္ဇကတိဖြစ်လာပြီးတိုက်တွန်းပါတယ်နော်။ဒါကြောင့်မိမိကိုယ်တိုင်ဒီအတ္တကိလေသာနိယောကခေါ်တဲ့မိမိကိုယ်ကိုယ်ရှင်မှန်သိစေနေတဲ့ဒီကျင့်ဝတ္တကိုမိမိကိုယ်ရင်ကကြင်ကြံကြုတ်ကိုဘာညာအထုတ်တဲ့ဘူးရဲ့အတွက်ဒီခြင်းနဲ့ဟာလည်းဒီဘယောင်ကြောင်းမတရားမိမိဘကိုရရှိဖို့ရအတွက်အကြောင်းအထောက်ကိုမဟုတ်ဘူးဆိုတဲ့နားလည်ကြီးတယ်။နားလည်ရင်ကြင်ကြောက်ဒီခြင်းစဉ်နှစ်ခုကိုကာမဒုက္ခလိကနိယောကခြင်းစဉ်နဲ့အတ္တကိလမထနိယောကခြင်းစဉ်ခေါ်တဲ့ဒီခြင်းစဉ်နှစ်ခုကိုလူ့အန္တအယုတ်တရားနှစ်ပါးဆိုပြီးတော့မြတ်စွာဘုရားကသတ်မှတ်ထားပါလေ။အယုဒ္ဓယနှစ်ပါးကိုလည်းနတ်တိဝိဒ္ဓဘဘယ်တော့မှယတိယဟန်ဒီအလီနဲ့မမိဝဲတဲ့မမိဝဲတဲ့ဘုံမပြုလုံတဲ့မပြုလုံခိုက်ဘူးလို့ဒီလိုသတ်မှတ်ထားတယ်။သတ်မှတ်ထားပြီးတဲ့သင်္ခါကျတော့မြတ်စွာဘုရားကသင်္ဆဝေကြီးငါ့ဦးအမှုရှိနေတဲ့နတ်ကြီးဒီမှာလည်းထိုရှိကမ္မတရားနဲ့ပရိသတ်ဖြစ်တဲ့ပါဝင်နေပါလေ။ဒီပရိသတ်တွေကိုမြတ်စွာဘုရားဆန်သဟောလေ။ဣတိကောမေကွေဥပောအတ္တိဥပက္ခမမိစ္ဆမပရိပဒတထကတိနာမိသဗုဒ္ဓသက္ကုကရဏိညာနာကရဏိဥပသမယအဘိညာယသမ္ဗောဓယနိဗ္ဗာန်ထာယသဟောတတိခေခဝေပရိသတ်လေးပါးခြေသာခြေတမိတို့ဣတိကောဥပောအတ္တိထိုအယုဒ္ဓယနှစ်ပါးသောကဥပက္ခမမကောက်ရောက်မှု၍တထကတိနာတထကတအမိရတော်မူသောသင်တို့ဆရာငါဖျားသည်အမိတံဗုဒ္ဓထိုးထွေသိမြင်တော်မူသောသက္ကုကရဏီပညာမျက်စိအမြင်ကိုပြုစေတတ်သောဉာဏကရဏီသစ္စာလေးပါးကိုထိုးထွေသိမြင်တတ်သည့်ဉာဏ်ကိုပြုဖြင့်ပိတ်တတ်သောအယံခေါ်မိဇ္ဇိမာပရိပဒာဤအလေအလတ်ဖြစ်သောမိဇ္ဇိမာပရိပဒာဖြင့်စဉ်သည်ဥပသမယကိလေသာအကုန်ကြီးခြင်းကအပညာယသစ္စာလေးအတရားများကိုထိုးထွေသိမြင်ခြင်းက
လံဘောဓာယသစ္စာလိယတရားမြတ်ကိုထိုးထွင်းသိမြင်တတ်သည့်အရိယမဉ္ဇဉ်ကိုယတိဖာရခြင်းအကျိုးကနိဗ္ဗာန်ယအတ္တကတ္တမြေတ္တိဘာကိုမြတ်ဖို့ပြုဖာရခြင်းအကျိုးကတောင်းဆိုသည့်မောဋ္ဌမင်းဖြစ်ပါ၏ဤအယုဒ္ဓယနှစ်ပါးကိုမကတ်ရောက်ဖဲအလဲအလမိတိမပရိမတ္တလံကိုတက္ကကတ္တအမိယတော်မူတဲ့သင်တို့ပြန်ငါပြသည်ထွေးထွေးသိမြင်ထားပါလေငါပြထွေးထွေးသိမြင်တဲ့ဒီမိတိမပရိမတ္တခေါ်တဲ့အလဲအလကျင့်စဉ်သည်သက္ကုကရဏီသစ္စာလေးပါးကိုထွေးထွေးသိမြင်တတ်တဲ့ဉာဏ်အမြင်ကိုလည်းဖြစ်စေနိုင်တဲ့သောအရှိဉာဏ်ကရဏီသစ္စာလေးပါးကိုထိုးထွင်းသိစေတတ်တဲ့ဉာဏ်ကိုလည်းဖြစ်စေနိုင်တဲ့သံအားရှိတယ်။ဥပါဒမကိလေသာအပုံမီးတဲ့ငြိမ်းပေါ်ရအတွက်လည်းဖြစ်တယ်။ဗိညာယသစ္စာလေးရတရားမြတ်ကိုထိုးထွင်းသိမြင်ဖို့ရအတွက်လည်းဖြစ်တယ်။နိဗ္ဗာန်ယအတ္တကရတ္တငြိမ်းတဲ့နိဗ္ဗာန်ကိုရရှိဖို့ရအတွက်အတ္တကရတ္တငြိမ်းတဲ့နိဗ္ဗာန်ကိုမြတ်မောက်ပြုဖို့ရအတွက်ရရှိဖို့ရအတွက်လည်းဖြစ်တယ်။ဒီမိဇိမပฏิပဒလမ်းကိုသင်တို့တက္ကကတ္တအမြတ်ကမူတဲ့သင်တို့ပြန်ငါဖျားသည်သုံးသောဉာဏ်ဖြင့်ထွန်းထွင်းသိမြင်အပြီးဖြစ်တယ်ဆိုပြီးဒီလိုမျိုးဆုံးဆန်းကအမိရှိပါတယ်မိကြည့်ပြီးတဲ့အချိန်ကကြတော့မှဆစ်ဆက်ပြီးတော့မြတ်စွာဘုရားဗာတရားဟောလဲကတမသာတာဘိက္ခဝေမိဇိမပฏิပဒတက္ကကတိနာပိသံဘုဒ္ဓသက္ခုကရဏီညာနာကရဏီဥပါသမယအပညာယသမ္မောဒယနိဗ္ဗာန်ယသာဝတ္တိဘိက္ခဝေစိတ္တယံတို့တထာဂတိတာတထာဂတအမိယတော်မူသောသင်တို့ဆရာငါဖျားသည်အပိသမ္မောဒထုတ်ပြင်းသိမြင်တော်မူသောသက္ခုကရဏီဉာဏ်မျက်စိအမြင်ကိုပြုလုပ်ရပေးတတ်သောညာနာကရဏီသစ္စာလေးရာတရားများကိုထိုးထွင်းသိမြင်တတ်သည့်ဉာဏ်ကိုပြုပြင်ပေးတတ်သောဥပါဒဝါယကိလေသာအပေါင်းငင်းခြင်းကအဘိညာယသစ္စာလေးရာတရားများကိုထိုးထွင်းသိမြင်ခြင်းကသံဝဋ္ဌာယသစ္စာလေးပါးကိုထိုးထွင်းသိမြင်တတ်သည့်အရိယမေဉာဏ်ကိုယက်ပြီးပါရခြင်းဒုက္ခနိဗ္ဗာန်ယအသင်္ကတတဉ္စတဏိဘကိုမြင့်မောက်ပြုပါရခြင်းယက်ပြီးပါရခြင်းအကျိုးကသောတတိကောင်းသောမသက်ဖြစ်ပါပေ၏။သာမိတိမပရိပဒါထောမိတိမပရိပဒါအလေလာကျင့်စဉ်သည်ကကတမအဘေဝါနိ။သစ္စာလေးပါးကိုတောတွင်သိမြင်တတ်တဲ့ဉာဏ်မျက်စိကိုပြုပြင်ပေးတတ်တဲ့ဉာဏ်မျက်စိကိုပြုပြင်ပေးတတ်တဲ့ကိလေသာအကုန်ငြိမ်းဖို့ရန်သစ္စာလေးပါးကိုတောတွင်သိမြင်ဖို့ရန်သစ္စာလေးပါးကိုတောတွင်သိမြင်တတ်တဲ့အရိယာမဉ္ဇဉ်ကိုရရှိဖို့ရန်အသင်္ကတတအနိဒ္ဒနိဗ္ဗာန်ကိုမြတ်မောက်ပြုဖို့ရာရရှိဖို့ရာအတွက်အလေလဖြစ်တဲ့မိတိမပရိပဒါခေါ်တဲ့ထိုကျင့်ကိုပฏิပတ်ပြီးပါလေဆိုပြီးတော့ဒီမေခုံးလေးတစ်ခုနေပါမေပြီးတော့မှမြတ်စွာဘုရားကအရှင်ကိုပဲလို့ဟောတယ်ယမေဝါရီယောအရှင်ကြီးကောဘေကောတရားတိတံသဝတိတိသမတင်္ဂဘောသမဝါသသမသမတောသမအာတိယသမဝယံဘောသဝတိသမသမတိဘိက္ခဝေစေတယံတို့အယမေဝအရိယအထင်ကြီးကောဘက်ကောဤအရိယကရှိပါနေဖြစ်သောအရိယအထင်ကြီးကမဂ္ဂင်သာနေသည်မေတိမပရိပရလန်းဆိုတာကဘာလဲလို့မေးတော့ဒီမဂ္ဂင်ရှိပါဖြစ်တဲ့တရားဖြစ်တယ်ဆိုပြီးတော့ဒီလိုမျိုးဆုံးချက်ကအချင်းချင်းဖြစ်ပါတယ်ပြီးတော့မှတရားတည်တံဒီမဂ္ဂင်ရှိပါဖြစ်တဲ့တရားဆိုတာကဘာလဲလို့မေးတော့မှသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မတောသမ္မာအာသီယောသမ္မာဝါယောဘောသမ္မာသတိသမ္မာသမာဓိသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မတောသမ္မာအာသီဝသမ္မာဝါယောဘောသမ္မာသတိသမ္မာသမာဓိဆိုပြီးမဂ္ဂင်ပဏပါလေအာသီရှိပါဘုန်းကြီးဒီမဂ္ဂင်ရှိပါခေါ်ခြင်းလို့နည်းနည်းလေးဒီလိုပြောနေတာပါနော်ဘုန်းကြီးတို့ဒီသာရတော်ဒီမှာမြတ်စွာဘုရားကနိဗ္ဗာန်ရောက်ဖို့ရန်အတွက်ချက်မပေးလိုက်တဲ့မဂ္ဂင်ဘယ်နှပါးရှိတယ်ဒီမဂ္ဂင်ချက်ပါဆိုတာမဂ္ဂကလမ်းကြောင်းလို့ခေါ်ပါတယ်သင်္ကကအကြောင်းအင်္ဂါရက်လေးအဲဒီမဂ္ဂင်ကဆိုတာကတော့မဂ္ဂင်လမ်းကြောင်းဆိုပြီးတော့မဂ္ဂင်လမ်းနိဗ္ဗာန်သို့သွားရလမ်းမှာတည်ရှိနေတဲ့
인간야시체로이런소리하네이런맞대니시크로소리하네이런네방고도와진네들어오신인본인으로배란내야하네맥겐신바진네대야내야이런맥겐신바진네대야고내게에칭가마나바디가담바디지나바디가담바디가바ဤသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပကိုပညာမဲ့ခင်အဖြစ်နဲ့သံဃာကသတ်မှတ်ထားပါတယ်နော်။ဒါကြောင့်ပညာချင်းချင်းနောက်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဒီသုံးခုကသီလမဲ့ခင်။သမ္မာဝါယမသမ္မာတ္တိသမ္မာသမာဓိဒီသုံးခုကသမာဓိမဲ့ခင်ဆိုပြီးတော့ပေါင်းလိုက်တော့ပညာမဲ့ခင်ရဲ့သီလမဲ့ခင်ရဲ့သမာဓိမဂ္ဂင်ရဆိုပြီးတော့မဂ္ဂင်ဘယ်နှပါလဲမဂ္ဂင်သုပေါင်းလိုက်ရင်3ပါးပေါ့နော်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ဆိုပြီးတော့ကျင့်စဉ်3ခုဒီတော့ဒီမှာနံပါတ်1ဖြစ်တဲ့အင်္ဂါရကသမာဓိဤဘာကိုသမာဓိဤခေါ်ဆိုတယ်လေမြတ်စွာဘုရားရှင်ကိုရောရင်ကမဟာသီဗရဏသုတ်တံမှာသမာဓိဖြင့်ဆိုတဲ့သကလုံးကိုအတိအကျရှင်းလင်းထားပါတယ်နော်ဒုက္ခဉာဏဒုက္ခသမုဒယဉာဏဒုက္ခនិရောဓဉာဏဒုက္ခនិရောဓဂាមិနိယပฏิပဒါယဉာဏဆိုပြီးတော့၄ချက်ဖွင့်ထားတယ်နံပါတ်၁ကဒုက္ခဉာဏဒုက္ခသစ္စာကိုထုတ်တွင်သိတဲ့ဉာဏနံပါတ်၄ကဒုက္ခသမုဒယဉာဏ်ဒုက္ခဤအကြောင်းရင်းဖြစ်တဲ့သမုဒယသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်နံပါတ်၃ကဒုက္ခនិရောဓဉာဏ်ဒုက္ခချုပ်ရာនិရောဓနိဗ္ဗာန်និရောဓသစ္စာကိုထိုးထွင်းသိတဲ့ဉာဏ်နံပါတ်၄ကဒုက္ခនិရောဓဂាមិနိယပฏิပဒါယဉာဏဒုက္ခချုပ်ရာနိဗ္ဗာန်သို့ယုံကြုံကျင့်စဉ်ကိုထွတ်ထွင်းသိတတ်တဲ့ဉာဏ်ပေါင်းလိုက်တော့ဉာဏ်ဘယ်နှမျိုးလဲ၄မျိုးဒီဉာဏ်၄မျိုးကတတိယအဖြစ်အတုံချုပ်ပြီးပြောလိုက်တော့သစ္စာ၄ပါးကိုထွတ်ထွင်းသိတတ်တဲ့ဉာဏ်ဖြစ်ပါတယ်သစ္စာ၄ပါးကိုထွတ်ထွင်းသိတတ်တဲ့ဉာဏ်ကိုဘာလို့ခေါ်လဲသမ္မာဒိဋ္ဌိမံကံသောဉာဏ်အမြင်လို့ခေါ်ပါတယ်နော်ဒီတော့ဒုက္ခသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်သမုဒယသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်និရောဓသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်ဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်ဒီဉာဏ်၄မျိုးကိုဘာလို့ခေါ်လဲသမ္မာဒိဋ္ဌိဒီလိုဆိုရင်နိဗ္ဗာန်ကိုတရားကြီးတွေကမာကြီးတွေလုံချင်ကြတယ်ဆိုလို့ရှိရင်ဒီသမ္မာဒိဋ္ဌိဆိုတဲ့အင်္ဂါရဲ့ဖြင့်ပြည့်စုံအောင်မိမိတို့ကြိုးစားဖို့မလိုဘူးလားတိုးပါလားနော်ဒီအခြေခံလေးတွေကမြတ်စွာဘုရားဝေဇောဥအနေနဲ့ခေါင်းသုံးဟောတော်မူတဲ့ဒီဓမ္မစကြာစေတနာတော်မှာစတင်ပြီးဥမိချသွားပေးတဲ့လုပ်ငန်းခွင်လေးတွေဖြစ်ပါတယ်နော်နိဗ္ဗာန်လိုလိုချင်တဲ့နိဗ္ဗာန်လဲသွားခြင်းလဲဒါပေမဲ့ဒီသမာဓိဋ္ဌိဉာဏ်အမြင်မရှိဘူးဆိုရင်မိမိတို့နိဗ္ဗာန်ရောက်နိုင်ပါမလားဒီစိတ်ကလေးတွေကိုတော့ယုံယုံကြည်ကြည်လေးလေးစွမ်းစားလေးနဲ့မှတ်သားထားကြည့်ရမှာလေနော်ဒီတော့ဘာကိုဒုက္ခသစ္စာခေါ်တယ်လဲဘာကိုသမုဒယသစ္စာခေါ်တယ်လဲဘာကိုនិရောဓသစ္စာခေါ်တယ်လဲဘာကိုမဂ္ဂသစ္စာခေါ်တယ်လဲဒီပိန်းကိုတော့ဘုန်းကြီးနောက်ထပ်ဖြတ်ပြီးတော့ရှင်းပြပါနော်နောက်တစ်ခုနံပါတ်၄ကတော့သမ္မာသင်္ကပ္ပမန္တောကျန်စီစိတ်ကူးမှုမင်္ဂန္တောကျန်စီစိတ်ကူးမှုဆိုတော့ဘာပြောတာလဲအချို့ကထိုင်ပြီးတော့စဉ်းစားတာဝိပန္နဓာတ်ကိုသမ္မာသင်္ကပ္ပလို့ထင်နေနော်ဒီတော့ဒီသမ္မာသင်္ကပ္ပနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့မြတ်စွာဘုရားအဓိပ္ပာယ်ဖွင့်ဆိုထားတဲ့သုံးချက်ရှိပါတယ်။နံပါတ်1နိခမ္မသင်္ကပ္ပ။နံပါတ်2အပြာပါဒသင်္ကပ္ပ။နံပါတ်3အဝိဟိန္ဒ
သင်္ကပ္ပနံပါတ်1နိက္ခမသင်္ကပ္ပဆိုတာကဘာလဲကိလေသာကထွံ့မြောက်ကြောင်းနိက္ခမဓာတ်ကိုအမိပြုပြီးဖြစ်ပေါ်နေတဲ့ကြံစီစိတ်ကူးမှုကိလေသာမှထွံ့မြောက်ကြောင်းဖြစ်တဲ့သောမုတ်သန္တာဝဇ္ဇဒုက္ခမှာထွံ့မြောက်ကြောင်းဖြစ်တဲ့နိက္ခမဓာတ်ကိုအမိပြုပြီးဖြစ်ပေါ်လာတဲ့ကျန်ဒီစိတ်ကုန်မှုကြီးဆိုတော့ဘာ၄လဲလို့ပြည့်ရဖြစ်နော်ဆဲရနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့စာပေကျမ်းကမြန်မာပေါ်ပြထားတာနိက္ခမက၅မျိုးရှိပါတယ်နော်ပပိဇာပတမေသနနိဗ္ဗနေသဝိပါဒနာသဗ္ဗိမိကုသလဓမ္မနိက္ခမတိပௌဇရိပပိဇာနံပါတ်၁တရားဒီတော်လူဘုံကိုရှောင်ခွာပြီးတော့ယေတိယဟံပြုလို့ဖို့ရန်ကြံစီစိတ်ကူးခြင်းဒါကိုလည်းနိက္ခမတက်လို့ခေါ်တယ်။ဘာဖြစ်လို့သူ့ကိုနိက္ခမလဲလို့ပြီးတော့တရားဒီတော်လူဘုံမှရှောင်ခွာပြီးယေတိယဟံပြုတယ်ဆိုရင်တရားဒီတော်လူဘုံမှနေပြီးတော့ခွင့်မြောက်ကြောင့်ကျင့်စဉ်ပฏิบัติတစ်ခုဖြစ်သွားပြီနော်ဒါကြောင့်ယတိယဟံပြုဖို့ရံကြံစည်စေကုန်မှုသုံးဖို့ယတိယဟံပြုနေတဲ့အချိန်ခါမှာမိမိလိုက်နာပြုကြည့်ရမယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေနဲ့ပတ်သက်ပြီးတော့ကြံစည်စေကုန်မှုအဝဝဒီကိုလည်းနိက္ခမလို့ခေါ်တယ်ဘာဖြစ်လို့လဲတရားဒီတော်လူဘုံမှာထွံ့မြောက်ကြောင်းဖြစ်တယ်။တဏီကောင်းကုံမှာထွံ့မြောက်ကြောင်းဖြစ်တယ်။တဏီတော့သန္တာဝဇ္ဇေဒုက္ခမှာထွံ့မြောက်ကြောင်းလည်းဖြစ်။ဒါကြောင့်ဒီလိုကြံစည်စိတ်ကုမှုတွေဟာဘာတွေလဲလို့မေးရင်တော့အောဒီဆုံးအဖြစ်၅ပါးသီလကလည်းစပါတယ်နော်။သုံးတဲ့ပတ္တဖို့ရန်အတွက်ကြံစည်စိတ်ကုတဲ့သုပ္ပတိတွေမတရားယူဖို့ရန်မတရားမယုံဖို့ရန်အတွက်ကြံစည်စိတ်ကုတဲ့ကာမဂုဏ်နဲ့ပတ်သက်ပြီးတော့မာယာဖောက်ပြန်နေတဲ့ကျင့်ဝိပရိပါဒီမကျင့်ဖို့ရအတွက်ကြံစည်စေကုန်တယ်။မုန်သားတကမပြောဖို့ရအတွက်ကြံစည်စေကုန်တယ်။ဘုရားစေဝါတွေမသုံးသောဖို့ရအတွက်ကြံစည်စေကုန်တယ်ဆက်ပြီးဖြစ်။ဒီလိုအခြေခံကြံစည်စေကုန်မှုငါးပါးသီလကလည်းဆက်ပြီးတော့ဒီဘကိုယုသေပြုယုသေသောပြုသောလုံပြဖို့ရအတွက်ကြံစည်စေကုန်တယ်။ကောင်းတဲ့ကြံစည်စေကုန်ဖို့ရပါနော်။ဘုန်းကြီးပြောပြီးပြောတယ်လို့တော့ပထမနဲ့ဒီတရားပရိသတ်ဒီထဲမှာမိဘကိုလွတ်ကျွေးဖို့ရတဲ့သုံးဖို့လွတ်ကျွေးမယ်ဆိုတဲ့ကုသိုလ်သောစိတ်ဖြင့်ကြာချမ်းပြီးတော့ဒီမှာလာပြီးဒီဝါရှာနေတဲ့ပုဂ္ဂိုလ်ကြီးဟာအလုံးလောက်ညီညီရှိနေမယ်လို့ဘုန်းကြီးထင်ပါတယ်နော်ဒီလိုဉာဏ်ရည်စေကုန်မှုတွေဟာလည်းကုသိုလ်တရားတွေတိုးဝဖို့ရတဲ့အတွက်ဉာဏ်ရည်စေကုန်မှုဖြစ်တဲ့အတွက်အောက်တည်ဆုံးဉာဏ်ရည်စေကုန်မှုပဲမှန်တော်လဲထေဇံကြကြယတိဟံမပြုတ်နိုင်လေတော့လည်းပဲဒီလိုကြံစည်စိတ်ကုမှုလေးတွေကိုလည်းနိက္ခမအဖြစ်နဲ့သာမိတ်ဉာဏ်ကံကပေါ်ပြထားပါလေမိဘကိုယုံသေးသောပြုစုလုံခြုံခြင်းငါးပါးသီလနဲ့ပတ်သက်တဲ့ကြံစည်စိတ်ကုမှုမိဘကိုယုံသေးသောပြုစုလုံခြုံဖို့ရအတွက်ကြံစည်စိတ်ကုမှုဒီကြံစည်စိတ်ကုမှုကလည်းအခြေခံပြီးတော့အထေဇံကြတဲ့ယတိဟံဘောအဖြစ်ပြုလို့ဖို့ရန်ကျန်ဒီစိတ်ကုန်မှုပြုလုပ်ပြီးတဲ့အချိန်ကမှလည်းမိမိရဲ့သီလကျင့်ကိုပฏิบัติတယ်။သမထဝိပဿနာဘာဝနာကျင့်ကိုပฏิบัติနေဆက်ဆက်နေတဲ့ကျန်ဒီစိတ်ကုန်မှုဘောဝအဒီကိုလည်းသိခမဆိုပြီးဒီလိုသတ်မှတ်ထားပါရဲ့။နောက်တစ်ခုပထမဇာနာတကယ်လက်တွေ့ယတိယဟောရောက်ပြီးတဲ့အချိန်ကသုံးဖို့တကယ်လက်တွေ့သမထအနေနဲ့ကုလည်းပြီးသံသမပတ္တိရရှိပြီးဆိုကြဆိုနော်ပရမဇံကိုရရှိပြီဆိုလို့ရှိရင်လေဒီပရမဇံသမာဓိကခိုင်ခတ်အောင်ထူထောင်ထားနိုင်ခဲ့လို့သိတိတိုင်အောင်မလျော့ကြပြဘူးဆိုရင်ဒေဒီရဲ့ဈာမင်းနဲ့ဘုရားကပြောခဲ့တဲ့အာလာရယတိတို့ကုဋေကယတိတို့ကာလဒေဝိတယတိတို့လိုဇမကြီးကိုရောအောင်ကုတော်မိနေတဲ့သွားတင်နေဒီဇံသမာဓိမှာရှိပါတယ်ဒါကြောင့်ဤသံဃာတိရဲ့ဆိုရင်တော့မြမကြီးရောက်သွားရင်လည်းကာမဘုံဘက်ထွံ့မြောက်ကြောင်ဖြစ်တဲ့အတွက်ဒီပရမေဇံကိုလည်းနိက္ခမဆိုပြီးတော့ဒီလိုခေါ်ပါတယ်
ဒီပရမဇ္ဇနဲ့မဇ္ဇနာတရားတွေ34လုံးခန့်ရှိပါတယ်အဲ့ဒီထဲမှာသမ္မာသင်္ကပ္ပကိုခေါ်ဆိုအပ်တဲ့ဥစ္စေတရားလည်းပါဝင်ပါတယ်အဲ့ဒီသမ္မာသင်္ကပ္ပကိုလည်းနိက္ခမသင်္ကပ္ပအဖြစ်နဲ့သတ်မှတ်ထားဒီလိုသူရင်ဒုတိယဇာတ်အစရှိတဲ့အထက်တန်းကြရတဲ့ဇာတိကနိက္ခမမမီတော့ဘူးလားလို့ပြေးစရာရှိပါတော့အဲ့ဒါဒီကတော့ဘုရားကသဗ္ဗေဟိကုသလာဓမ္မနိက္ခမတိပဝုတ္တရေဆိုပြီးဒီလိုဖွင့်ဆိုထားတဲ့အတွက်ကုသိုလ်တရားအလုံးကတော့နိက္ခမအမိရပါတယ်ဘာကြောင့်လဲအကုသိုလ်တရားတွေဖတ်ထွံ့မြောက်ကြောင်းဖြစ်ခြင်းကြောင့်ကုသိုလ်တရားအလုံးကိုလည်းနိက္ခမလို့ဒီလိုခေါ်ပါတယ်ကဲနောက်တစ်ခုနိဗ္ဗာန်နံပါတ်3နိက္ခမနိဗ္ဗာန်ကတော့သံဃာ့ဘုရားဒုက္ခကထွံ့မြောက်ကြောင်းဖြစ်တဲ့အတွက်နိဗ္ဗာန်ကိုလည်းနိက္ခမလို့ခေါ်တယ်ဒီတော့ပုဂ္ဂိုလ်တို့ကနိဗ္ဗာန်ကိုမျက်ပေါက်ပြုပြီးမြေမပြုတ်လိုက်တဲ့ဓမ္မစိတ်စေတသိက်ဘုံစိတ်စေတသိက်တွေမှာသမ္မာတိကဘခေါ်တဲ့အမြင်တစ်ခုလည်းပါပါတယ်ညာတော့အပြည့်ပရမေဇန်ကိုဝိပဿနာရှုဖို့သုံးတော့ခဲ့ပရမေဇန်ဉာဏ်ချက်ကြီးကိုဝိပဿနာရှုဖို့သုံးတော့ခဲ့အတိယမေတ္တုစိတ်ရဲ့မေဆိုရင်ထိုရိယပညာဘုံဉာဏ်ဉာဏ်မှာစိတ်တွေ39လောကရှိပါတယ်အဲဒီထဲမှာသမ္မာတိကဘခေါ်တဲ့အမြင်တစ်ခုလည်းပါပါတယ်သောတမသင်္ကပ္ပမဲ့ခင်ကလည်းနိဓမ္မသင်္ကပ္ပလို့ခေါ်ပါတယ်ဖြစ်တယ်လို့လည်းသံဃာဝေဒုက္ခမှာဆင်းရဲကြောင်းဖြစ်တဲ့ဇန်ဒီကုက္ကုမှုဖြစ်တယ်နော်ဒီတော့ဒီသံဃာသင်္ကပ္ပအကြောင်းကိုဘုန်းကြီးပြောမှာပဲဆက်ပြီးသင်ပေးပါမယ်ကဲနံပါတ်၈ကပပိစ္စယေယဟံဖြစ်ဖို့ရပဉ္စီကုက္ကုမှုနံပါတ်၈ကပရမေဇံပရမေဇံနဲ့သင်တွဲနေတဲ့ဇန်ဒီကုက္ကုမှုနံပါတ်၃ကနိဗ္ဗာန်ကိုအာရုံပြုနေတဲ့ဉာဏ်ရှိသိကုမှု။နောက်နံပါတ်၄ကဝိပဿနာဝိပဿနာဉာဏ်ဤဖြစ်နေပြီဆိုကြသော်။နောက်ယောနဓမ္မသင်္ခါရတရားတွေကိုမင်းကြီးကိုယ်တိုင်ထုတ်ထွင်းပြီ။ထိုယောနတရားတွေကအကြောင်းတရားတွေကိုလည်းမင်းကြီးကိုယ်တိုင်ထုတ်ထွင်းပြီ။ထိုတဲ့ပြလိုက်တဲ့ခါမှာအကြောင်းတရားတွေကိုသာသောယောနဉာဏ်ကိုသင်္ခါရတရားတွေလို့ခေါ်ပါတယ်။ဘာကြောင့်ဒီကရတရားလို့ခေါ်ရကြလဲလို့မေးရင်တော့အကြောင်းရဲ့ဒီကဝန်လုံးကိုပြုမြင်ပေးပါဖြစ်ပေါ်လာနိုင်တဲ့တရားဖြစ်ခြင်းကြောင့်ထိုတရားတွေကိုလည်းသင်္ခါရတရားလို့ခေါ်ပါတယ်။ဒီသင်္ခါရတရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ပြုပြီးတော့အိသတ်ကိုပြုရတယ်။ဒီသင်္ခါရတရားတွေမှာဖြစ်ခြင်းပြည့်ခြင်းတိုင်းရဲ့အမြဲမပြတ်အမြဲမအိသတ်ခံရတဲ့သဘောဝတစ်ခုရှိတယ်ဒီဘဝကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ပြောရတယ်။ဒုသင်္ခါရတရားတွေမှာမပြည့်စုံတဲ့အခြေအတွက်အတိုင်းမှမေတ္တာအပြည့်ဒီနည်းအတ္တမရှိတဲ့ဘဝကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အတ္တတို့ပြောပါတယ်။အရိကဏိသဒုက္ခတတ္တလက္ခဏာရဲ့သုံးတိုင်းခြင်းပြီးပြုနေတဲ့ဉာဏ်ကိုဝိပဿနာဉာဏ်လို့ခေါ်တယ်။ဒုဝိပဿနာဉာဏ်နဲ့သင်္ခါရရဲ့စိတ်ကလေးတွေဒီကုန်ရအပြည့်တော့34လုံးခန့်ရှိပါတယ်နော်။ဒီလနောက်ပိုင်းမှာဘုန်းကြီးဒီသက်ဆက်ဟောပါဒီတော့ဒီ34လုံးနဲ့မှလည်းသမ္မာတိကပ္ပခေါ်တဲ့မဂ်ရှင်တစ်ခုပါပါတယ်အဲဒါဒီ34လုံးနဲ့မှပါနေတဲ့သမ္မာတိကပ္ပကဝိပဿနာဉာဏ်ဖြင့်ကျင့်ကြွေးနေတဲ့သမ္မာတိကပ္ပဖြစ်တဲ့အတွက်သူကလည်းမြေခမလို့ခေါ်ရပါရောက်တယ်ဒီဝိပဿနာဉာဏ်ကဒီကံအဋ္ဌိကိစ္စကိုပယ်နိုင်တဲ့သောအဋ္ဌိတဲ့အတွက်ဒီကံအဋ္ဌိကိစ္စဒီမှာထုံရောက်ကြောင်းလည်းဖြစ်တယ်အရိယမဉ္ဇဉ်ကိုယက်ရှိသံဃာဝဇ္ဇဒုက္ခမှာထုံချောင်ကြောင်းဖြစ်တဲ့အရိယမဉ္ဇဉ်ဘုံဉာဏ်ဤဘုံကိုယက်ရှိဘုံရအကျော်နဲ့အကျော်ရင်းဖြစ်တဲ့အတွက်သူတို့ကိုလည်းနိက္ခမလို့ခေါ်ပါတယ်အဲဒါကြောင့်ဒီဝိပဿနာဉာဏ်နဲ့ရှင်သွဲနေတဲ့သမ္မာသင်္ကပ္ပကိုလည်းနိက္ခမလို့ခေါ်တယ်ဒါကနံပါတ်၄နော်နောက်နံပါတ်၅ကတော့သဗ္ဗေဟိကုသလာဓမ္မနိက္ခမတိပဝုတ္တရေဆိုပြီးဒီလိုဖွင့်ဆိုထားတဲ့အတွက်ကုသိုလ်တရားအလုံးမှကုသိုလ်တရားအလုံးကိုလည်းနိက္ခမလို့ခေါ်ရပါတော့လေအကုသိုလ်မှထွံ့ချောင်ကြောင်းဖြစ်တယ်အကုသိုလ်မှထွံ့ချောင်ကြောင်းဖြစ်တဲ့အတွက်ကုသိုလ်တရားအလုံးကိုလည်းနိက္ခမလို့ခေါ်ပါတယ်နော်ဒါကတော့စာအယတံပြောလိုက်တာပါဒီတော့ခုနကဝိပဿနာဉာဏ်နဲ့ယုံနံဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်ခြင်းပြီးတော့ဝိပဿနာရှိတယ်ဆိုရင်ဒုဝိပဿနာဉာဏ်အခိုက်မှာယုတ်တရားနံတရားတွေက
ဒုက္ခသစ္စာနော်ယုတ်တရားနဲ့တရားတွေကိုယုတ်ကိုဒီပုံနံတရားတွေကိုဝိညာဉ်တရားတခါရဝိညာဉ်ခေါ်ပြီးတော့၄ပုံပုံလိုက်တော့၅ပုံဖြစ်သွားတယ်ဒါကိုခန္ဓာ၅ပါးခေါ်ပါတယ်အဲဒီခန္ဓာ၅ပါးတင်သစ္စာဒေသနာတော်ကြီးရပါသစ္စာလဲလို့မင်းရင်ဒုက္ခသစ္စာဖြစ်တယ်နော်နောက်ပိုင်းမှာမြတ်စွာဘုရားဟောထားပါတယ်ထိုဒုက္ခသစ္စာကိုထိုတွင်သိတတ်တဲ့ဉာဏ်ကမာမာသိရှိဒုက္ခသစ္စာအယုံပေါ်တော့စိတ်ကိုရှေ့ရှုတင်ပေးနေတဲ့သဘောလေးကမမတင်ကပ်ပါဘုရားတို့ကျန်စီတယ်ကျန်စီတယ်ဆိုတာကဘယ်လိုဟာမျိုးကိုကျန်စီတယ်ခေါ်တယ်ဆိုတာကိုလည်းသဘောပေါက်သိလို့ပြောတာပါနော်ဒီတော့ဒုက္ခသစ္စာခေါ်တဲ့ခန္ဓာငါးပါးကိုထိုးထွင်းသိတဲ့ဉာဏ်ကပါလေမမတင်ရှိနော်ဒုက္ခသစ္စာအယုံပေါ်တော့မိမိရဲ့စိတ်ကိုရှေ့ရှုတင်ပေးနေတဲ့သဘောလေးကသမ္မာသင်္ကပ္ပ။သမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပကဒုက္ခသစ္စာကိုဒုတိယသိဖို့ရန်အတွက်အတူရှင်သွဲ့ပြီးတော့လုံးလုံးနေပါရဲ့နော်။နောက်တစ်ခုသမုဒယသစ္စာကိုဒုတိယသိတတ်တဲ့ဉာဏ်ကသမ္မာဒိဋ္ဌိ။သမုဒယသစ္စာအယုံပေါ်တော့စိတ်ကိုရှေ့ရှုတင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပကရှင်သွဲ့ပြီးဖြစ်တယ်။နောက်တစ်ခုនិရောဓသစ္စာကိုထုတ်ထွင်းသိတတ်တဲ့ဉာဏ်ကသမ္မာဒိဋ္ဌိ។និရောဓသစ္စာအယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပနော်။နောက်ဒုက္ခဒုယနိဗ္ဗာန်သို့ရောက်ချောင်းကျင့်တယ်လို့ခေါ်ဆိုအပ်တဲ့မဂ္ဂသစ္စာကိုထုတ်ထွင်းသိတတ်တဲ့ဉာဏ်ကသမ္မာဒိဋ္ဌိ။မင်္ဂသစ္စာအယုံပေါ်သို့စိတ်ကိုရှိချွတ်ခြင်းပိနေတဲ့သဘောကသမ္မာသင်္ကပ္ပသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပကဟုတ်တော့ဒီရောတသစ္စာအကြောင်းမင်္ဂသစ္စာအကြောင်းကိုနောက်မှထပ်ပြီးတော့ဘုန်းကြီးရှင်းပြပါဦးမယ်အခုကတော့သမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပကိုသဘောပေါက်ယုံတော့ပြောပြရပါနော်ဒီတော့ဒီသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပအကြောင်းပြောပြတဲ့အချိန်ခါမှာမြတ်စွာဘုရားကသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝတို့ပြီးဒီလောက်မြတ်ခင်သုံးခုကိုဆက်ဟောထားပါတယ်။သမ္မာဒိဋ္ဌိခေါ်တဲ့မှန်ကန်နေတဲ့ဉာဏ်အမြင်ရခြင်းသမ္မာသင်္ကပ္ပခေါ်တဲ့မှန်ကန်နေတဲ့တွေးခေါ်မှုဉာဏ်ကြီးအတွက်ဘာလို့ပတ်တယ်အခြေခံအကြောင်းရင်းလေးပဲနော်။သမ္မာဝါစာမှန်ကန်တဲ့စကားလေးကိုပြောတတ်ဖို့လိုတယ်သမ္မာကမ္မန္တမင်္ဂန်နေတဲ့လုံငယ်ရနေရင်ပြည့်စုံကြဖို့လိုတယ်။သမ္မာအာဇီဝမင်္ဂန်နေတဲ့အတဝိဝံကြောင့်လေးရှိဖို့လိုအပ်ပါရဲ့နော်။ကိုဒီနေ့တရားနာပိဋကတ်တွေရှိမယ်ဆိုရင်ပေါ့ဘုန်းကြီးတို့ကတော့ခမန်းကြီးကပြောရပါနော်။အလုံးစုံကဒီသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့ဒီသီလမဂ်ငုံပါကိုဖြစ်ခြင်းမယ်ဆိုရင်လေလေလေးကြည့်ရင်တော့ရနိုင်တဲ့ပုံပုံဒီပဲများတဲ့ဒီလိုဘုန်းကြီးကတော့ယူဆပါတယ်နော်ဒီတော့သမ္မာဝါစာမှာနံပါတ်1ကပါလဲလို့မြေတော့မုဒ္ဒဝါဒဝရမဏိမုဒ္ဒဇကပြောကြခြင်းမှာရှင်းပြင်းခြင်းပိသုဏဝါစာဝရမဏိခုံးတိုက်စကားတွေပြောကြခြင်းမှာရှင်းပြင်းခြင်းသရုဒ္ဒဝါစာဝရမဏိဉာဏ်နဲ့တဲ့စကားတွေပြောဆိုခြင်းမှာရှင်ခြင်းသဗ္ဗပလံပါဝရမေတိပိန်ခြင်းတဲ့စကားတွေပြောဆိုခြင်းမှာရှင်ခြင်းခြင်းဆိုပြီးတော့ရှင်ခြင်းခြင်းဘယ်နှခုရှိတယ်လဲ၄ခု